BTS အဖွဲ့ဝင်ဂျီမင်ရဲ့ girlfriend အဖြစ်နဲ့သတင်းထွက်ခဲ့ဖူးတဲ့အနုပညာရှင်များတောင်ကိုရီးယားအနုပညာလောကမှာလှူရှားနေတဲ့အနုပညာရှင်တယောက်အနေနဲ့ဆိုရင်ဒိတ်တင်သတင်းတွေကရှောင်လွယ်လို့မရတဲ့အရာတွေပဲဖြစ်ပါတယ်။နာမည်ကြီး idol အနေနဲ့ဆိုရင်အဝတ်စားစင်တူယုံနေရတူယုံဒါမှမဟုတ်ဓာတ်ပုံအတူရယုံနေတဲ့ဒိတ်တင်သတင်းဖြစ်တဲ့သတင်းတွေထွက်လာတတ်ပါတယ်ရှင်။ idol လောကရဲ့နာမည်ကြီးတယောက်ဖြစ်တဲ့ BTS အဖွဲ့ဝင်ဂျီမင်အနေနဲ့လည်းမကြာခဏဒိတ်တင်သတင်းတွေထွက်တတ်ပါတယ်။ဒီသတင်းများစုကခိုင်မာတဲ့အကြောင်းရင်းမရှိဘဲတချို့ပရိသတ်တွေရဲ့ထင်မြင်ချက်နဲ့မှန်းဆချက်တွေကိုအခြေခံပြီးတော့ထွက်လာတာတွေဖြစ်ပါတယ်။ဒါဆိုရင်ဘယ်အမှုပညာရှင်တွေကဂျီမင်နဲ့ဒိတ်တင်သတင်းထွက်ခဲ့တာလဲ။ဘာအကြောင်းရင်းကြောင့်ထွက်ခဲ့တာလဲ။သတင်းတွေကရောမှန်ကန်လားဆိုတာကိုကြည့်လိုက်ကြရအောင်ရှင်။ Red Velvet အဖွဲ့ဝင် Soggy ဒီ dating သတင်းကအမှန်တော့လိုရာဆွဲတွေးတဲ့ပရိသတ်တွေကြောင့်ပဲပေါ်ပေါက်လာတာဖြစ်ပါတယ်။2016ခုနှစ်ဝင်းကျင်းမှာဂျီမင်းနဲ့ဆော့ဂီတို့ရဲ့ social media post တစ်ချို့တူညီနေတာကြောင့်နှစ်ယောက်သားစီမှာအတွေ့ပစ္စည်းလို့ဆိုနိုင်တဲ့အဆင့်တူပစ္စည်းတွေရှိနေတာကြောင့်အခုလိုသတင်းထွက်လာတာပါ။2016ခုနှစ်မှာဆိုရင် Red Velvet အဖွဲ့ကအောင်မြင်မှုအထွတ်ထိပ်မှရှိနေတာဖြစ်ပြီးတော့ BTS အဖွဲ့ဟာလည်းအောင်မြင်စပြုနေပြီဖြစ်တာကြောင့်ဒီ dating သတင်းကတက်တဲ့အထောက်ထားမရှိပေမဲ့ပရိသတ်တွေကြားမှာအတော်လေးကိုပြန့်နှံ့သွားခဲ့ပါတယ်။တချို့ပရိသတ်တွေဟာဆိုရင်နှစ်ယောက်သားကိုသဘောတူပြီးတော့ဆော်မင်းလိုတောင်မှခေါ်ဝေါ်ခဲ့ကြပါသေးတယ်။ဒီသတင်းကိုတော့နှစ်ဖက်စလုံးကအရေးတူထုတ်ပြန်တာမျိုးမဟုတ်ခဲ့ဘဲနဲ့ပရိသတ်တွေကြားထဲမှာပဲပွဲဖြစ်သွားခဲ့တဲ့သတင်းဖြစ်ပါရဲ့ရှင်။ Caras အဖွဲ့ဝင်ဟန်ဆောင်ယွန်ဂျီမင်းနဲ့ဟန်ဆောင်ယွန်တို့ရဲ့ဒိတ်တင်သတင်းကအင်တာနက်မှာအတော်လေးဟော့ဖြစ်ခဲ့တဲ့သတင်းဖြစ်ခဲ့ပါရယ်။အမှန်တော့ဒီဒိတ်တင်သတင်းကတကယ်ကိုတက်တဲ့အထောက်အထားတစ်ခုတောင်မှမရှိခဲ့တာမဟုတ်ပါဘူး။နှစ်ယောက်သားကတခြားသတင်းတွေလိုစင်တူဝိတာမျိုးတောင်မရှိခဲ့ဘဲဟန်ဆောင်ယွန်ရဲ့စကားတခွန်းကြောင့်ပဲသတင်းဖြစ်လာခဲ့တာပါ။ဟန်ဆောင်ယွန်က2018ခုနှစ်တုန်းက show တစ်ခုမှာ BTS အဖွဲ့ဝင်တွေနဲ့အတူ promotion လုပ်ရင်းနဲ့ဂျီမင်းကသူမကိုအတော်လေးဖန်ဆားခဲ့ကြောင်းဂျီမင်းကို idol အချင်းချင်းအောင်သဘောကျကြောင်းပြောခဲ့တာပါ။ဒီစကားတခွန်းကိုချက်ကားပြီးတော့ဒိတ်တင်သတင်းတွေထွက်လာအောင်လုပ်ခဲ့ကြတာဖြစ်ပါတယ်။မမမှုအဖွဲ့ဝင်ဟွာစာဒီဒိတ်တင်သတင်းကတော့ဂျီမင်းရဲ့သတင်းတွေမှာပရိသတ်တွေအလန့်ဖြန့်ဆုံးဖြစ်ခဲ့ရတဲ့သတင်းတစ်ပုဒ်ပါ။အမှန်တော့ဒီသတင်းကအကြောင်းရင်းရှိပြီးထွက်လာတာမျိုးမဟုတ်ဘဲပရိသတ်တယောက်ကနေပြီး Twitter မှာ posting ခဲ့တာကြောင့်စတင်ပြီးတော့ဖြစ်လာတာပါ။ posting တဲ့သူရဲ့အပြောအရဂျီမင်းနဲ့ဟွာစာတို့ဒိတ်နေတာကိုနာမည်ကြီးဒိတ်တင်သတင်းတွေတင်ပေးနေတဲ့ Dispatch ကနေအတည်ပြုထားတာဖြစ်ကြောင်းပြောခဲ့တာပါ။သတင်းထွက်လာတဲ့အချိန်မှာနှစ်ဖွဲ့စလုံးကအတော်လေးအောင်မြင်နေတဲ့အချိန်ဖြစ်တာကြောင့်ပရိသတ်တွေကြားထဲမှာအတော်လေးရေပန်းစားသွားခဲ့ပေမဲ့တခြားသက်တီတွေလည်းမရှိတာကြောင့်အချိန်တိုတွင်းမှာပဲသတင်းတွေပျောက်သွားခဲ့ပါတယ်။ဆောင်းတာအွန်နောက်ဆုံးတယောက်ဖြစ်တဲ့ဆောင်းတာအွန်ရဲ့ဒိတ်တင်သတင်းကတော့ထွက်ခဲ့သမျှအထဲမှာအချိန်ကြာပြီးတော့လူပြောအများဆုံးလည်းဖြစ်ပါရယ်2022ခုနှစ်ကလေးကမင်းသမီးဆောင်းတာအွန်နဲ့ဂျီမင်းတို့ကစင်တူပစ္စည်းတွေကိုအချိန်အတူတူမှဝယ်စင်တာဘလုံးပွဲတစ်ခုတည်းကိုအတူတူကြည့်နေတာမျိုးအဆရှိရဲ့အဖြစ်ပြက်တွေကြောင့်ဒိတ်နေကြတာဖြစ်နိုင်တယ်ဆိုပြီးတော့သတင်းတွေထွက်လာခဲ့တာပါအဲ့ဒီအချိန်တုန်းကမင်းသမီးကိုရိုင်းကဒိတ်တင်သတင်းမဟုတ်ကြောင်းတရားဝင်ညင်ခဲ့ပြီးတော့ဂျီမင်းနဲ့အပြစ်မှမတွေ့ဘူးကြောင်းမှပြောခဲ့တာဖြစ်ပါတယ်ဒါပေမဲ့ဂျီမင်းရဲ့ပရိသတ်တွေကတော့မင်းသမီးကိုအတော်လေးဆဲဆိုပြီးတော့မှဝေဖန်ပြစ်တင်ခဲ့ကြတာပါလက်ရှိချိန်မှာဆိုရင်လည်းဒိတ်တင်သတင်းကတစ်ခါထပ်ပြီးပြန်ထွက်လာခဲ့ပါတယ်အကြောင်းရင်းကတော့မင်းသမီးကသူ့ရဲ့ Instagramမှာဂျီမင်းနဲ့တူတဲ့လူတယောက်ပြေးနေတဲ့ဗီဒီယိုကိုစတစ်ကာလေးအုပ်ပြီးတင်ထားတာကြောင့်ဆောင်းတာအွန်ရဲ့ခွေးလေးစော်ကစားနေတဲ့အိမ်ကဂျီမင်းရဲ့အိမ်နဲ့တူနေတာမျိုးစရရီကြောင့်နှစ်ယောက်သားဟာဒိတ်နေတာဖြစ်နိုင်ကြောင်းထပ်ပြီးတော့သတင်းတွေထွက်လာခဲ့တာပါဒါအပြင်ဂျီမင်းနဲ့တာအန်လိုရေးထားတဲ့စင်တူအဲပေါ့ကိုဆိုရှယ်မီဒီယာမှာတင်လိုက်တာအဆရှိရဲ့အကြောင်းအရာတွေကြောင့်နှစ်ယောက်သားကတကယ်ဒိတ်နေသလားဆိုပြီးတော့ထင်မြင်နေကြတာဖြစ်ပါတယ်ဒီသတင်းနဲ့ပတ်သက်ပြီးတော့ဂျီမင်းရဲ့အေဂျင်စီအပါအဝင်မင်းသမီးဘက်ကနေလည်းတစုံတရာထုတ်ပြန်ချက်တွေလုပ်တာမျိုးတော့မရှိသေးပါဘူးရှင်